Korama Pia Lao, Tidata Mindali, Usually Yala de Kama. A pipit de Dugan Nibido, Lungaya the Bawaya, Yobazi, so the Sandane. Yigan, Disambibu, Simanda Kama. The Jamiye Sekune, with the Jonadaga Nibido, alone, season Biare. Yigan yet Tinde Bongo. Ludan de Seglone, Pompomesoin, Pomposia Jango, Meshibu. Yingwizia so a long one boya on Eddie Yigan now Yabiswin, say that we got Nunya Ninda be Yoshwin. Korama Pia Lao, Tidata Minda Lilebe, Eddie Yigan Mabe, chain with going at TPP. At that Sudaga, Nedora Mohobu, at Dega, Gilara. Tago. Pali Sagana Biosono, Serabo. To yet Langa, Pelanle Surago, Tidada Minda, Mati Debu, Tabi met the Yaragaro, Juega, Jalare. Dega, such a name you go, shouted Chema. Appear the Mubian Sizian Biende. At there you are like Ayonga beyond that duet. Eddie Ayone, Ni Mia de Ayago, Pandi Biaraha, Ludarie. Thousand baby. Clear, clear gentile, Glilu, Some, clear Ayongo, Tandare. Nenelli at there you are Yana Bisuin, Eddie at there you are like Segazarado, Paro Pilara, Bo, who at there got such a name suro. Menda Dava and the net. Piezon me, Ayon Digo, Packing, the Rona Minja, season Biare. Horse and let be dali. Piaga, Pico Pima Suro, Piame Piao, Gama Ione, Swesama Yama Bo, Rubayon, Dadayon, Candayon, Radayon, Portabayon Sude, Ayon Avane, Piayon Tamanta, Tadoa, Tomatema, Sude, Atiga, Shinido, Alon season bide. Adeli Yala Bisui, Taman Nandone, Niara, Semi-Bidabo, Raja, Turna, Menji Gudai. Season bida, Shuina, Don Sound to a done. Rama, Durama, Tubabo, Sound, Nui, Mo Subido. Yadi, Don Kune, Kai Nide, Nando, Don Gugo, T. Sabide. Nabate, Rama, Tugaro, Sound Dima, Samwoodwe, T. Sabide, Nando the Cook. Sounds of that either hobia. Either so Sound Southern Niama, Milule, Miabude. Ta Nilule, Semibibu. Tajam do a bongo, go Saint Nene, this how be there. Pido, song of either duet. Eddie Ma, Bajigari, ye be the chamber. Nui tweeted Bajigago, ye be the debia. Mean like Janet, say Tega, Nui Dwazia Mare. Alon Pandi Bidade. Pido Nui Nuyadima Same Sanando Nui Sura Buddha Ovia Buddha Suro Sawa Nelu Mayabu Mimayara a Budango Cane on bo Pido Abua a Ene Sanjiman Molo A Itago a Budago Jaudet Bogo Diaga A Ego Shapuida Molo Adi Nantago when lay down at the Biane Pude Ayadu Alo, Yambase Subido. Easy de Pan Lidugo, Sobitara Libya. A Tuapie, Japan Ribo, Tugaro, Hatabe Sobitara. Tago, Hata. Bido, Mogala. Mogala ma, Joame, Yadanaga, Move. Moga Pepe so in the Hatana, Semibibu. Araja. Morigo Kakwe Bibudwe, a Mew season biare. A dogo be zonde Nando Babe. Seglone, Lelo Mami Babu. 2 ရက်ဖြစ်ပြသူရဲ့ဂုံကိုသူကိုယ်တိုင်ခံစားရမှာဆိုတော့တန်မှန်ပုဂ္ဂိုလ်တွေစကလုံးနဲ့ပုံဖော်လို့မရဘူးပေါ့သူလုပ်ခဲ့တဲ့ကုသိုလ်ကများလွန်းတာဟုတ်ဗျအဲဆိုတော့နန်းတော်ကြီး3ခုပြီးသွားတဲ့ခါမှာလူမရှိလို့
မရဘူးလေဗျာလူကပြေးနေမှအဆင်ပြေမှာအဲ့ဒါကြောင့်ဘရင်တို့နာမင်းကြီးကနေပြီးတော့သူ့ရဲ့အမျိုးတွေကိုစာချွန်လွှာတွေပို့တယ်တဲ့မင်းတို့စီမှာရှိနေတဲ့သူတို့သမီးလေးတွေကိုပို့ပေးကြပေါ့ဟိုကပို့ပေးဖို့နေနေတာသာစာတွေပြန်ပို့လိုက်တယ်တဲ့အဆင်းပဲရှိပြီးအချင်းမရှိတဲ့လူစီမှာငါတို့ရဲ့သမီးတွေကိုမထားနိုင်ဘူးတဲ့တေတနာမင်းသားကဘလောက်တော်တယ်ဘလောက်တက်တယ်ဆိုတာဘယ်သူမှမသိဘူးဒါပေမဲ့တေတနာမင်းသားလှတယ်ဆိုတာကိုတော့အားလုံးကလက်ခံတယ်အခုခေတ်စကားနဲ့ပြောဆိုတော့ရမောင်ကောင်းတယ်ပေါ့ဗျာပြီးတော့ကိုလုံးကိုထဲဘာမှပြောစရာမလိုဘူးဒါပေမဲ့ပညာကမတတ်ဘူးသူကအဆင်းပဲရှိပြီးတော့အချင်းမရှိဘူးထင်တာအဲ့ဒီလိုပုံကိုနဲ့ငါသမီးကိုပေးစားရမယ်ငါသမီးတွေတော့ထားမယ်ဆိုရင်ဘာမှလုံကျွေးမှာမဟုတ်တဲ့အတွက်ငါသွားမှာပေါ့တရားမှမပို့ဘူးပို့လိုက်တာပါလေစာချွန်လာပို့လိုက်တယ်အဲ့နဲ့အဖေကလည်းပဲစိတ်ပူရတာပေါ့တရားမှမလာဘူးဆိုရင်သားကနေထိုင်နေစိတ်ညင်ညူပြီးတော့တော်ထွက်သွားရင်ဒုက္ခအဲ့ဒါနဲ့မင်းသားလေးကိုပြောတာပေါ့ဒီချင်းနေတွေကိုဘုရားလုံးလည်းပြန်ပြောတယ်အခုခေတ်စားနေတဲ့ပညာကဘာပညာလဲအခုခေတ်စားနေတဲ့ပညာကတဲ့လေးအတက်တယ်ဗျသူခေတ်နဲ့သူခါပေါ့ဗျာအခုခေတ်ဆိုတော့ IT ပေါ့ဒါသူ့ချီနေလိုက်ပေါ်လာတဲ့ပညာရက်အဲ့ဒီချိန်မှာကလေးပညာကတကယ်ကိုခေတ်စားတဲ့ပညာတစ်ခုတဲ့ဦးဇင်းတို့ဗမာနိုင်ငံကိုအနိုင်ယူသွားတုန်းကလည်းပဲလေးပညာနဲ့အနိုင်ယူသွားတာဗျပြောမှာပေါ့အင်္ဂလိပ်ခေတ်ကိုအင်္ဂလိပ်ခေတ်သွားမကြည့်နဲ့ဦးဇင်းပကံခေတ်ကိုကြည့်လိုက်ပကံခေတ်ကလေးနဲ့လာတိုက်သွားတာလူကလေးနဲ့တိုက်တယ်ဘာလဲဆိုတော့သူကမြင်းတွေကိုစီးလေးနဲ့ပြည့်ပြီးတော့ဗမာတွေကိုနိုင်ယူသွားတာကလေးအတက်ပဲအရင်ကဆိုရင်လေးနဲ့ပြည့်တာဒါထင်ရှားလွန်းတယ်ဒါ BC 600စုကမပြောနဲ့ဦးဇင်းတို့ AD 17ရာစုအချိန်တုန်းကတော့မှလေးနဲ့ရှင်သန်ခဲ့သေးတာဟုတ်ဗျအဲဆိုတော့ဘုရားလောင်းကလည်းပြောလိုက်တယ်ဒီနေ့ကစ9ရက်မြောက်နေ့မှာသူ့ရဲ့အတက်ကိုပြမယ်အားလုံးကိုကြွညာပေးအဲ့နဲ့မျိုးတွေမှာစီလဲတာပေါ့စီလဲတော့အားလုံးလာကြည့်ကြတယ်ဗျထူးထူးခြားခြားပေါ့ပညာမသင်တဲ့လူတယောက်ကတော်ရုံတန်လူမတတ်တဲ့ပညာကိုပြမယ်ဆိုတာတော့ဖြစ်နိုင်ပါမလားထုံးစံပဲဗျကိုမသိတဲ့အရာတစ်ခုကိုသူများသိတဲ့ဆိုတာဖြစ်နိုင်ပါမလားလို့လူကြီးတန်တရားဖြစ်တတ်တယ်ကိုမှမရှိတဲ့အရာတစ်ခုသူများမှရှိနိုင်ပါမလားပြီးတော့ကိုမတွေးဖို့တဲ့အရာတစ်ခုသူများတွေးနိုင်တာဟုတ်ကောဟုတ်ရဲ့လားဆိုတာကဦးဇင်းတို့တာမန်ပုထုဇဉ်လူသားတွေမှာဖြစ်နေကြသဘာဝတစ်ခုပဲမယုံရဲဘူးဒါပေမဲ့လာကြည့်တယ်အဲ့ဒီခါမှာအုတ်ချုပ်ပြီးမင်းလို့အာနာစိုးမိုးနေတာကဘင်တို့နာကြီးကိုဗျလာတော့လာကြည့်တာပေါ့အဲ့ဒီမှာလေးအတက်ငယ်က12မျိုးတဲ့အတက်ကြီးက4မျိုးတဲ့ပြီးတော့ဒီဟောပေါ့မာတဲ့အရာကိုပြရမှာက9မျိုးတဲ့4နဲ့တော်တော်ထူးထူးဆန်းဆန်းပဲပညာတွေကအဲ့ဒီမှာအခဏဝေဒီဆိုတဲ့လက်တခုရှိတယ်အခဏဆိုတာကခဏတွင်းမှာအချက်ပေါင်းများစွာပြနိုင်တယ်တဲ့တစ်ချက်မှမလွဲစေရဘူးဒါပေမဲ့တစ်ချက်တော့မဟုတ်ဘူးအခုဆိုရင်ဇကားမှာတွေ့ဖို့မှာပေါ့တချို့ဇကားယူဆိုရင်လေးနဲ့လေရွှွှပြစ်တာလေတေကွာဆိုပုံများမှာပေါ့လေဒါတော့ flint ကစားတာပေါ့တကယ်ကိုရှိခဲ့တယ်တဲ့ဗျအဲ့လေးတက်ကအဲ့ဒါကိုအခဏဝေဒီလို့သွားသုံးတယ်ပြီးတော့ဝါလာဝေဒီတဲ့ဝါလာဝေဒီဆိုတာကသာမီဖျားကိုနှစ်ချမ်းကွဲအောင်ပြစ်တယ်တဲ့သာမီဆိုပါဆိုမြင်းမဆိုအမိရှိရမလားမြင်းအမိမှာရှိတဲ့အမွှေးလေးရှိတယ်အဲ့ဒီအမွှေးကိုနှစ်ချမ်းကွဲအောင်ပြစ်နိုင်တယ်တဲ့စဉ်းတော့စဉ်းစားနိုင်ဘူးပြီးတော့တရဝေဒီတဲ့တရဆိုတာကမြားရှေးကပြစ်လိုက်တဲ့မြားကိုနောက်ကမြားနဲ့ထိအောင်ပြစ်တယ်တဲ့ပြီးတော့တတဝေဒီကြည့်စရာမလိုနဲ့အတန်ကြားအောင်နဲ့အဲ့ဒီပြစ်မှတ်ကိုမှတ်အောင်ပြစ်နိုင်တယ်တဲ့အဲ့ဒီလိုတက်တဲ့လူကိုခေါ်တာအကုန်လုံးခေါ်မ
မင်းတို့မြားတွေကိုစိတ်ကြိုက်ယူထားအကုန်လုံးတပြိုင်နက်ပြည့်အဲ့ဒီမြားအားလုံးကိုသူတားမယ်ဘင်းသားဆိုတော့လည်းမပြေရဘူးဒါပေမဲ့အမိတ်ဆိုတော့လည်းပြေရတယ်အဲ့ဒီမှာတားတဲ့ပညာတစ်ခုတပြိုင်နက်ပြည့်လိုက်တာဟာကိုမြားတစ်ချက်တဲ့နဲ့အကုန်လုံးကိုသူကတားနိုင်တယ်တဲ့ယုံပါမလားတော့မသိဘူးဒီတိုင်းဆိုရင်ဖြစ်နိုင်မယ်လို့မထင်ဘူးဗျသူဖြစ်ခဲ့တာအခုဘဝတက်တက်မဟုတ်ဘူးတဲ့ဘဝတစ်ခုမှကြုံခဲ့တဲ့ဝတ္ထုကလည်းရှိခဲ့ဘူးတဲ့သူကအာသရိတာမင်းသားဖြစ်တဲ့အချိန်တုန်းကဘာရန်တင်ပြည်မှာဘင်းရဲ့သားတော်ဖြစ်တယ်သူ့မှာလည်းညီတယောက်ရှိတယ်အသက်16နှစ်ရောက်တဲ့အချိန်မှာတက္ကသိုလ်ပြည်ကိုပို့ပြီးတော့ပညာတွေသွားသင်ခိုင်းပြီးပညာတက်လို့ပြန်လာတဲ့အခါမှာတော်လုံးတဲ့သားတယောက်ကိုနန်းအပ်တဲ့အဖေကသားကနန်းမယူပဲနဲ့ညီကိုပေးလိုက်တယ်အကြီးဆုံးကမယူဘူးအကြီးဆုံးကအတတိတာတဲ့တတိတာဆိုတူတာအဆိုတာကတူသူမရှိတဲ့သူကလေးတက်မှသိကျွမ်းတာတယ်ဗျဒါပေမဲ့လူသားတွေရဲ့ထုံးစံဗျအလကားရတဲ့ပစ္စည်းဆိုပေမဲ့ပြန်လူမှာတော့စိုးရင်တယ်ဗျညီကနန်းကိုအလကားရတယ်ဆိုပေမဲ့ဘေးမှာရှိတဲ့ပုံကိုယ်တွေကညီကိုပင်ပြီးတော့အကိုကိုအတင်းပြောပေးတာသူလည်းစိတ်ပူလာတာပေါ့အကိုကတကယ်လို့နန်းလူခဲ့မဲ့ဆိုရင်ဒုက္ခရောက်လိမ့်မယ်ဆိုတော့အကိုကိုဖမ်းဖို့အမိန့်ထုတ်တယ်ဒါပေမဲ့အမတ်ထက်မှလည်းပဲမကောင်းတဲ့အမတ်ရှိသလိုကောင်းတဲ့အမတ်လည်းရှိတာပေါ့ကောင်းတဲ့အမတ်ကနေပြီးတော့အဲ့မင်းသားလေးကိုအသိပေးတယ်လို့အဲ့မင်းသားထွက်သွားတာတခြားတိုင်းပြည်တစ်ခုသွားပြီးတော့သူကနေတော့ဝန်ထမ်းတယောက်အနေနဲ့ခါစားတာပေါ့ဒါပေမဲ့ David Charge သူကနှစ်ဆပေးရမှာသူတက်တဲ့ပညာ၄အတတ်ပညာဘင်းကလည်းပေးတယ်ဗျယုံကြည်တာပေါ့လေဒါပေမဲ့တစ်ခါမှမပြည့်ဘူးသေးဘူးသူ့ကိုယုံကြည်လို့ကိုနှစ်ဆပေးတယ်တစ်နှစ်ကိုအတပြား3သိန်းပေးရတယ်အဲ့ဒါနဲ့တည့်ရကြတော့ဘင်းကဥယျာဉ်ထဲသွားရင်းနဲ့အပေါ်မှာတွေးတဲ့တရက်ခိုင်တစ်ခိုင်အဲ့ဒီတရက်ခိုင်ကလည်းလူတွေတက်လို့မမီဘူးတဲ့ဗျဒီတရက်ခိုင်ကတယောက်မှမမီဘူးဆိုရင်၄တိုင်ပြရမှာဒါကိုဘယ်သူပြနိုင်မလဲပေါ့အဲ့ဒါနဲ့လူဆိုတာကကိုယ်ထက်တော်တယ်လို့ရှိရင်အိတ်တာဖြစ်တာထုံးစံပဲဗျဘေးကအမတ်တွေကလက်ခသူ့လောက်မရဘူးလေအဲ့နဲ့ပြောတာတခါမှလည်းမသုံးရသေးဘူးဒီလူကလက်ခလည်းနှစ်ဆပေးတာလေအဲ့ဒီလူခေါ်ခိုင်းအဲ့လိုပြောတာအဲ့ဒါနဲ့ဘယင်းလည်းခေါ်တာပေါ့ဘယင်းလည်းခေါ်ပြီးတော့ပြောတော့ရပါတယ်တဲ့အရှင်မင်းကြီးထိုင်တဲ့နေရာရမယ်ဆိုရင်သူပြစ်မယ်တဲ့သူကဘယင်းထိုင်တဲ့နေရာကတရက်ပင်တက်တဲ့အဲ့ဒီနေရာပြစ်မှတရက်ခံကိုထိမှာအဲ့နဲ့သူကပြောတာကတကယ်လို့တဲ့သူပြစ်လိုက်မယ်တဲ့အတက်မြတ်အတက်မှာအသက်ခိုင်ပြုတ်ကြခြင်းလားသမုံမြတ်အကြမှာတရက်ခိုင်ပြုတ်ကြခြင်းလားတဲ့အတက်မှာပြစ်တာတော့ဒါမဆန်းဘူးလေဒါပေမဲ့တက်သွားတဲ့မြတ်တစ်ခုပြန်ကြလာတဲ့ချိန်မှာဒီတရက်ခိုင်မှာရှိတဲ့ညကိုထိဖို့ဆိုတာမဖြစ်နိုင်ဘူးတာမန်တွေးမယ်ဆိုရင်အဲ့ဒါနဲ့အကြမြားနဲ့ထိတာကိုလိုချင်တဲ့ပေါ့အဲ့နဲ့ဖျားလောင်းကနေပြီးတော့ပရမတ်တစ်ချက်ပြစ်လိုက်တာတရက်ညဆိုအကြီးမဟုတ်ဘူးဗျသေးသေးလေးရဲ့အဲ့ဒီသေးသေးလေးကိုတချမ်းပက်အောင်သူကပြစ်တာတဲ့ပြစ်တင်လိုက်တာအဲ့မြားအရမ်းမြန်တော့ပြန်ကြဖို့ကတော်တော်ဆောင်းအောင်ပါအဲ့ဒါနဲ့အဲ့မြားအချိန်ကုန်အောင်ဆိုတော့နောက်ထပ်မြားတစ်စီးပြန်ပြစ်ပြရတာတဲ့အဲ့မြားကတန့်သွားမှပြန်ကြလာတာပြန်ကြလာတော့ခုနကတချမ်းကြံနေတဲ့ညကိုဖြတ်ပြီးတော့ကြာလာတာသူကအသံတော်တော်ပြင်းတယ်ပြောတယ်သူကလေးကအာပြင်းလို့ပြေးရတာ哦အဲ့ဆိုတော့အသံကျေးဆိုတော့လူရတော်တော်ကြောက်တာလို့ပြောတယ်ဘာမှမကြောက်ပါနဲ့ဆိုတော့မြားကိုလည်းဖမ်းပေးတယ်တရက်ခိုင်ကိုလည်းဖမ်းပေးခဲ့ဘူးတဲ့ဒါကနုစင်ခါတော့ကတော့မှကျွမ်းကျင်စွာနဲ့လေးကိုပြင်းနိုင်သေးတဲ့ပုံကိုတရားအခုဘိုးကြီးတစ်ထောင်လေးတဲ့လေးကိုကင်ပြီးပြစ်တာမဆန်းဘူးတဲ့အဲ့မှာပြလိုက်တဲ့ပညာနဲတာမဟုတ်ဘူးမင်းကြီးမင်းသားများတက်အပ်တဲ့ပညာအခုဆိုရင်တော့အထရတပညာလို့သူပြောတာပေါ့နော်ပညာ18ရအကုန်လုံးသူပြပေးတယ်အဲ့ဒီမှာသဘောကျလိုက်တာအရင်ကဘယ်သူမှသဘောမတူပါဘူးဆိုတဲ့လူတွေကအခုသဘောတူတဲ့လူ4000ရှိတယ်ဒါထုံးစံပဲလေမတက်ခင်ကဘယ်သူမှသဘောမကျဘူး
မင်းသမီး4000ဆက်တာတဲ့သူ4000ဆက်တာတဲ့မှာတယောက်ပါလာတယ်ဘယ်သူလဲဆိုရင်ဗဒ္ဒကင်စနာဆိုရင်ရသောတရားပဲဗျရသောတရားပဲသူသဘောကြတာတွဲခဲ့တဲ့လက်ကတခါတည်းတွဲတာမဟုတ်ဘူးသူမိတာရှင်သေးဘဝကတည်းကနေပြီးတော့နင်းနာခံပြီးတော့လိုက်ပါမယ်ဆိုတဲ့စကားနဲ့လိုက်လာခဲ့တာကသူမိတ်တာအခုတော့ရသောတရားပေါ့သူမြင်တဲ့သဘောကြသူနဲ့ပဲနေတာလေအဲ့ဒါကြောင့်မင်းသမီး4000ကိုခွဲတန်းချလိုက်တယ်1000ကရသောတရားရဲ့အလို့အကျွေးကျန်တဲ့3000ကနန်းတော်3ဆောင်မှာတစ်ဆောင်1000ထားအဲ့လိုနဲ့ပဲသူကစီစဉ်ကိုခန်းစားတာပေါ့ဗျာအသက်လေးရလာတဲ့အချိန်အသက်အရွယ်ရလူရဲ့အသည့်ဟာလည်းပဲပြောင်းလဲတယ်လို့အရှိကိုခန်းစားတဲ့နေရာမှာလည်းပဲပြောင်းလဲပြီးတော့ခန်းစားကြည့်ခြင်းတယ်သူကတစ်သက်လုံးနန်းတွင်းမှာပဲနေဖူးတာကပိလဝတ္ထုနေပြီးတော့ကိုစိတ်ထဲမှာမှန်းထားလို့ရတယ်သူနိုင်ငံကနေပြီးတော့တခြားနိုင်ငံမသွားဖူးဘူးသူဘယ်မှလည်းမရဘူးအဲ့နဲ့တရက်ကြတော့သူအပြင်ကိုထွက်ကျင်တယ်အသက်ကလည်းကြီးပြီကိုတောထက်တာက29မှာအဲ့နဲ့တက္ကရာ96ဝါဆိုလာပြည့်နေမှာပထမဆုံးနန်းပြင်ကိုထွက်ဖို့တာအဲ့နဲ့သူထွက်တော့ဒီချိန်ဟာပြောမဲ့ချိန်မဟုတ်တော့ဘူးအတိရမဲ့ချိန်ဒါပေမဲ့သူတော့မသိဘူးဒါကြောင့်မို့နတ်တွေကနေပြီးတော့ဖန်ဆင်းပြီးပြပေးတယ်တဲ့တာမန်လူတွေတယောက်မှမတွေ့ဘူးဘာလို့ရှင်တွေ့လဲဆိုရင်လူအိုတဲ့လူကိုသူမမြင်ဘူးအခုအိုတဲ့လူသူစတွေ့ပြီအဲ့ဒီမှာဟောဗျာဒီလိုပုံကိုမျိုးတွေလည်းလောကမှာရှိသေးလားငါရောဒါမျိုးဖြစ်မှာလားဖြစ်မှာပေါ့လူပဲဟာဒါဆိုရင်ဇရာအိုခြင်းဖြစ်တာဇာတိပဲသူကမူရင်းကိုသွားကြည့်တာဖះလောင်းတို့မြည်တရားတဲ့အကျိုးကိုဘယ်တော့မှကြည့်လည်းမရှိဘူးတဲ့အကြောင်းကိုပဲပြင်ကြည့်တာတဲ့ဘာကြောင့်ဖြစ်တာလဲဆိုတာဒီဘဝမှာမဟုတ်ဘယ်ဘဝမှာပဲဖြစ်သူအကြောင်းကိုကြည့်ပြီးတော့ဘဝကိုဖျက်တတ်တဲ့အတွက်အကြောင်းကောင်းကိုကြိုးစားတဲ့ထက်မှာဖះလောင်းကိုဘယ်သူမှမမိတာအဲ့ဒါပဲသူကကြည့်တော့ဘာဖြစ်လို့အိုတာလဲဇာတိမွေးခဲ့လို့ပေါ့မမွေးရင်မအိုဘူးအဲ့ဒီမှာသူကမန်တစ်ချက်ကြတယ်အဲ့ဒါယောဘနမန်ခေါ်တယ်လူတွေကမအိုဘူးဆိုတဲ့မန်တစ်ခုတော့ရှိတယ်ဗျမယုံမရှိနဲ့လေကိုချစ်ချင်းမင်းတော်တော်အိုသွားလို့ဆိုတာဘာဖြစ်လဲလက်ခံလားလက်မခံဘူးတကယ်အိုနေတာတကယ်လက်ခံလားအဲ့ဒါမန်ပဲအဲ့ဒါယောဘနမန်ခေါ်တယ်ဒါမှမန်ရှိရလို့မထင်ဘူးငါအိုရမယ်ဘာကြောင့်လဲပရိသတ်တွေနေခဲ့လို့ဒါမူရင်းကိုသွားကြည့်တာဒါပေမဲ့တာမန်ပုထုဇဉ်တွေကဒီလိုမျိုးမတွေးမိဘူးတဲ့တွေးတယ်ဆိုတော့မှမတွေးဘူးတဲ့ကိုတွေးဖို့ဆိုတာမဖြစ်နိုင်တော့ဘူးတကယ်ကဘာဖြစ်နေရလဲအိုးနေတာပဲအဲ့ဒါနဲ့နန်းတော်ချက်ချင်းပြန်လာတာစိတ်တက်ကြသွားတယ်လောကမှာရှင်သန်ဖို့တော်တော်ကိုစိတ်တက်ကြရတယ်သူအဲ့နဲ့သားငိုင်းနေတွေ့တော့တဆင့်မေးတာပေါ့ဘာဖြစ်တာလဲအဲ့မှာနန်းတော်ရဲ့အပြင်ကိုသွားတဲ့ချိန်မှာလူအိုကိုတွေးခဲ့လို့ဆိုတော့ကန့်သတ်လိုက်တယ်ဘယ်အတွင်းတီအိုတဲ့သူမရှိစေရဒါမှသားတော်မထွက်နဲ့ပြောလို့မရဘူးအဲ့နဲ့နောက်ထပ်4လကြာပြီးတခါထပ်ထွက်တယ်4လဆိုရင်ဘယ်လရောက်လာမှာလဲပထမဆုံးကဝါဆိုလပြည့်နေ့ဒုတိယကတစောင်းမုံလာပြည့်နေ့တခါထပ်ထွက်တယ်ဘာတွေ့မှာလဲနာတဲ့သူတုံချိနဲ့လေအော်ဟစ်ညင်းညူနေရတဲ့ဘဝကိုပိုင်ဆိုင်တဲ့ပုံကိုယ်တယောက်သူတွေ့ရတယ်ဟောဗျာဘာဖြစ်တာပါလဲဆိုတော့နာတာတဲ့ဩခန္ဓာရှိရင်နာမှာပဲဘယ်ကလာတာလဲဇာတိကလာတာတကယ်သာမမွေးခဲ့ဘူးဆိုရင်နာတယ်ဆိုတာရှိမှာမဟုတ်ဘူးအဲ့ဆိုရင်ဘာမှန်ပြောက်လဲဆိုရင်အာရောက်ကြမှန်လူတွေကငါကြမ်းမာတယ်ဆိုတဲ့စိတ်ကနည်းနည်းမှမလျှော့ဘူးမကြမ်းမာတဲ့ချိန်မှဘာဖြစ်လဲဟာဘဝညှင်းဝေးစရာလို့ထင်တယ်အခုစီးပွားရေးကြီးပွားရေးစသည်ဖြင့်လူငွေစသည်ဖြင့်လဲလုပ်တဲ့ခါမှာတယောက်နဲ့တယောက်စားကြတယ်တောက်ကြတယ်ဟိုလူကကြမ်းမာရင်မကောင်းစင်ငါတို့ကတခါမှ
ဒါမျိုးမဖြစ်ဘူးမူလည်းမမူဘူးဘာသာစာโอเคပဲဆိုတာလေဘာမှန်တက်နေတယ်ဆိုရင်အာရောက်ကြမှန်ယောဂကင်းတဲ့ဆိုတဲ့အသည့်ကသူ့မှာရှိနေတကယ်ယောဂမကင်းဘူးယောဂကင်းတဲ့သဘောဆိုတာလောကမှာမရှိဘူးယောဂလာမှာပဲဒါပေမဲ့ကိုယ်တိုင်မကြုံတော့ဘာဖြစ်လဲမှန်တက်နေတာမှန်တက်မှန်မသိဘူးကိုမေကြီးအခုမှန်နှစ်ခုစလုံးမရှိဘူးလားရှိတယ်ဗျာကိုထက်အိုတဲ့လူနဲ့တွေ့ရင်မဖြုံဘူးဒါပေမဲ့ကိုအိုတယ်လို့ပြောတဲ့လူနဲ့တွေ့ရင်ဖြုံတယ်ဒါပေမဲ့ဘာပြန်ပြောလဲငါနှုတ်ပါသေးတယ်ငါပြောသလောက်မအိုသေးဘူးကျန်မကြီးလည်းဒီတိုင်းပဲအဲ့နဲ့နောက်ထပ်မှန်တစ်ခုကြာသွားတယ်နောက်ထပ်တစ်ခါလေးလာကြတော့တစ်ခါထပ်ထွက်တယ်တပေါင်းလာပြင်းနေအဲ့ဒီချိန်မှာတော့သေတာကိုတွေ့တယ်ဗျသေတာတွေ့တော့သူတော်အော်သွားတာဖယားကြီးသေတဲ့ပုဂ္ဂိုလ်တွေကကိုယ့်ရဲ့ဆွေမျိုးကိုလည်းပဲသူတွေ့ခွင့်မရတော့သလိုဆွေမျိုးတွေကလည်းပဲသူ့ကိုနောက်ထပ်တွေ့ခွင့်မရနိုင်တော့ဘူးတကယ်ပြန်စဉ်းစားကြည့်ဒါလည်းမှန်တာပဲကိုယ်နဲ့သူ့ကိုနောက်ထပ်တွေ့ခွင့်မရှိတော့သလိုသူကလည်းကိုယ့်ကိုနောက်ထပ်တွေ့ခွင့်မရှိတော့ဘူးဒီလိုမျိုးဝမ်းနည်းမှုတွေနဲ့စုပုံနေတဲ့ခန္ဓာကိုရတာဘာကြောင့်လဲဇာတိပဲပြင်ကြည့်တာသူကထူးထူးဆန်းဆန်းပြဘာကိုမှအပြစ်မမြင်ဘူးဇာတိကိုပဲသူမြင်တာပို့ပြီးညင်းငွေလာတယ်ဘဝဆိုတာကအသေးလန်းကိုသွားနေတာပဲငါဘာဖြစ်လို့အသေးခံမှာလဲခက်တာကမတရားဖြစ်တဲ့သဘောတရားကိုတော့သူရှာလို့မတွေ့သေးဘူးဘာကြောင့်လဲဆိုအဲ့ဒီခင်မှာကြိုးစားနေတဲ့ဆိုပေမဲ့သူနန်းတော်ထဲမှာတယောက်မှမရှိဘူးလေကြားလည်းမကြားဘူးလေကြားလို့လည်းမရဘူးမကြားအောင်ပဲသူ့ကိုတားထားတာအဲ့ဒါနဲ့နောက်ထပ်လေးလာကြတော့တခါထပ်ထွက်တယ်ဒါဆိုရင်တစ်နှစ်ကြာသွားတယ်96မှန်သည်90နဲ့အခွန်ဝါဆိုလာပြည့်နေကိုပြန်အောင်လာတယ်နောက်တစ်ခါထပ်ထွက်တော့ယဟန်တွေ့တာပေါ့အဲ့ဒီခင်မှာယဟန်ဆိုတာရှိနေသလားဆိုတော့မရှိပါဘူးယသိပဲရှိတာဒါပေမဲ့ဖြေပြီးတဲ့ပုဂ္ဂိုလ်ကဒါယဟန်ဘာလို့ဖြစ်နေတာဘာကြောင့်လဲဆိုရင်တဲ့နတ်တွေရဲ့တကူကအဲ့လိုဖြစ်တဲ့အောင်ကိုဖန်တီးပေးထားတာတဲ့ဒါမှသူကယဟန်ဘောမြန်လို့မှာဘာကြောင့်ယဟန်ခေါ်တာလဲဆိုရင်နံပါတ်1တဲ့သူကတရားသောအဖြစ်ရှင်သန်လို့တဲ့အဲ့ဒါကိုဓမ္မတဲ့ပြီးတော့သူကတဲ့တရားတဲ့အတိုင်းတရားနဲ့အညီနေတာမို့လို့သူ့ကိုသမားတဲ့ပြီးတော့သူရဲ့ရှင်သန်မှုဟာတန်ရှင်းစင်ကြယ်တယ်တဲ့ပြီးတော့အကောင်အကြောင်းပဲဖြစ်ဖြစ်အကျိုးဖြစ်ဖြစ်နှစ်ခုစလုံးကောင်းတယ်တဲ့အဲ့ဒီတရားတွေနဲ့ပြည့်စုံမို့လို့သူ့ကိုယဟန်လို့ခေါ်တာတဲ့ယဟန်ကဘာလို့မှလဲဆိုရင်ပုံညာကရိယာဝတ္ထု7ပါဒါသူစရလို့သုံးတာပေါ့နော်ပြီးတော့သူစရပြီးတော့ဘာလာမလဲဆိုရင်ဒါနာသီလဘာဝနာပုံညာကရိယာဝတ္ထုလောမယ်ဆိုတော့သူလည်းတော်တော်လေးသဘောကျသွားတယ်ငါဒီနေ့တော်ထွက်မှာကိုရမှာဒီတက်ပို့ပြီးနေလို့မရတော့ဘူးဆုံးဖြတ်ချက်ကြားတဲ့နေ့တစ်နှစ်ကြာတယ်4ချိန်အသက်တူတဲ့ကာလမှာမွေးတဲ့လူသားပြီးတော့ဖြစ်မဲ့ဖះ4လမှာတစ်ခါတွေ့တယ်တဲ့တကယ်လို့အသက်ရှိတဲ့ဖះလောင်းတွေကြတော့အဲ့လိုမဟုတ်ဘူးဗျနှင်း100မှာတစ်ခါတွေ့တယ်တဲ့အဲ့ဆိုတော့နှင်း400မှာတောထွက်မှာအခုကတစ်နှစ်ကြာတာနဲ့တောထွက်ရမှာနှင်း400ကြာမှတောထွက်မယ်ဆိုရင်ဖះဆိုတာရှိမှာမဟုတ်တော့ဘူးအဲ့နဲ့သူကဥယျာဉ်ကိုတော့သွားလိုက်သေးတယ်အဲ့ဥယျာဉ်သွားတဲ့ချိန်မှာတရင်တစ်ခုရောက်လာတယ်သူ့ဖို့စီကနေပြီးတော့သားတော်လေးမွေးပြီတဲ့အဲ့ဆိုသူ့ရဲ့အသက်က29နှစ်သူအတူနေခဲ့တာက16နှစ်အရွယ်တကယ်သားတရားရတာက29 73နှစ်ကြာမှသားတရားရတယ်အဲ့မှာဗဇာတက်ကနေတော့လှုပ်ခနဲ့ထွက်တယ်တဲ့ငါရဲ့အတားစီယာဟုဆိုတာပေါ်လာပြီတဲ့အဲ့ဒါကြောင့်သူ့နာမည်ကိုယာဟုလာလို့သူ့ရဲ့အဖို့ကပေးထားတာတေထာတာမင်းသားရဲ့အဖေပေါ့အဲ့ဒီနေ့မှာသူဥယျာဉ်မှာနေနေကောင်းလွန်းတဲ့ဝတ်ဆောင်တစ်ခုဝတ်ချင်စိတ်ပေါက်တယ်တဲ့အဲ့ဒီမှာနန္သားတရားဝင်နေတော့လာကတ်ရတာဗျဒါပေမဲ့နန္သားလို့
မထင်ရဘူးသူ့ကိုပုံမှန်လုံးကျွေးနေတဲ့စတတဲ့ပုံစံနဲ့လာပြီးတော့သူ့ကိုအဝတ်ကောင်းလေးဝတ်ပြီးတယ်အဲ့ဒီဟာနဲ့သူကတောထွက်ရမှာအဲ့နဲ့နန်းတော်ကိုပြန်တဲ့ချိန်မှာလမ်းလာကြတဲ့ကဆုံးဖြတ်ခဲ့ပြီးသားငါဒီနေ့တောထွက်မှာဖြစ်မှာအဲ့နဲ့စိုးစောအိမ်အောင်ဝင်တယ်စိုးစောအိမ်အောင်ဝင်တော့သူ့ကိုလှုပ်ကျွေးနေတဲ့မောင်မတွေကပိုလိုပဲလက်အိတ်ကြတာပေါ့ဟောက်တယ်လို့ဟောက်အဲ့မှာညစောစောအိတ်တော့စောစောနိုးလာတာဟုတ်ဗျအဲ့မှာမီးလေးလည်းပဲမိတ်တုံနဲ့အိပ်ပျော်နေရတာမြင်မကောင်းရှုမကောင်းတာဝရင်သာပြောစရာကောင်းတဲ့ဆိုပေမဲ့တုတ်တန်လိုပဲတဲ့အဲ့လောက်ထိကိုသူကတွေးတာလူသင်ကောင်ကိုမြုပ်ရပြစ်တဲ့တုတ်တန်လိုဖြစ်နေတဲ့နေရာဘာပြောစရာရှိမှလဲအဲ့ဒါနဲ့တူတူလေးဆင်းလာပြီးတော့လှေကားနားမှာအိတ်နေတဲ့ဆန္ဒမတ်ကိုနှိုးပြီးတော့မြင်းကိုသွားယူခိုင်းတာအဲ့လိုသွားယူတဲ့ချိန်မှာပဲသူကသူ့ရဲ့သားတော်တည့်ရသားလေးပဲရှိသေးတယ်တည့်ရသားလေးပဲရှိသွားကြည့်သေးတယ်သူတန်ရောစဉ်ဆိုတာကကြည့်အောင်နော်ထွဲမဲ့ဆိုတဲ့လူကိုတောင်မှဘာဖြစ်လဲကာမရာဂတန်ရောစဉ်ကဆွဲထားသေးတယ်ဗျာပွားကြည့်သေးတယ်ချီခြင်းစိတ်တောင်ပေါက်တယ်တဲ့ဒါပေမဲ့အဲ့ဒီကလေးကိုဖက်ထားတဲ့အမေရဲ့လက်နှစ်ဖူးလေးမှတင်ထားတဲ့လက်ကိုသာဖယ်ပြီးချီရမယ်ဆိုရင်အမေနိုးလို့တော့တောထွက်ရမှာမဟုတ်ဘူးတဲ့အဲ့ဒါနဲ့သူတောထွက်ဖို့ထွက်လာတဲ့အချိန်ကနကမြင့်ကိုပြောတာပေါ့ကနကမြင့်ဒီတစ်ခါနောက်ဆုံးနေနဲ့ငါ့ကိုပါရမီလေးတော့ဖြည့်ပေးပါဦးကွာငါတောထွက်တော့မှာအဲ့နဲ့ဆန္ဒမှလည်းပဲစဉ်းသင့်ပဲအဲ့ဒီမြင့်က18တောင်ရှိတယ်တဲ့ဗျခေါင်းကနေပြီးတော့အမိတီဆိုရင်18တောင်ဒါဆိုရင်အဲ့ဒီလူကြီးလေးဘယ်လောက်ကြီးမလဲဆိုတာနည်းနည်းတော့မှတ်ကြည့်လို့ရတယ်ဗျအဲ့ဒီမြင်းစီးပြီးတော့အရှိတကနေထွက်တာဗုဒ္ဓကရောက်ဖို့တဲ့လူတွေနည်းနည်းလေးအောင်ထဲမှာထက်တာအဲ့နန်းတော်တိတ်တိတ်လေးကိုခေါင်းထဲမှာမထက်နဲ့ဘယ်နေရာကစထွက်တယ်ဆိုတာကိုတော့သိအဲ့မှာနန်းတော်ကနေတော့တောထွက်ဖို့ထွက်လာတဲ့ချိန်မှာမြင်းကပြောပြီးတော့ဟီသေးတယ်အော်တာပေါ့ဗျာဒါပေမဲ့အတန်မကြားဘူးပြီးတော့မြင်းခွာဆိုတာကျဲမှလေမြင်းခွာတန်ကြားမှဆိုလို့တဲ့နတ်တွေကနေပြီးတော့အောက်ကခံပေးထားတယ်ဒါပေမဲ့သူတို့နောက်ဆုံးကြော်မှာကတကားကအကြီးဘိုးချေ1000ဖွင့်မှာတစ်ချမ်းကိုနှစ်ချမ်းဆိုရင်2000ဖွင့်မှာတကားနာကိုမရောက်ခင်သွားတဲ့လူ2ယောက်ရဲ့မြင်းတကောင်ရဲ့အတွေးတူနေတယ်အဲ့ဒီမှာမြင်းပေါ်မှာထိုင်နေတာကတိဋ္ဌထမင်းသားတကယ်လို့တဲ့ဒီတကားကအလိုလိုမပွင့်ခတ်ဘူးဆိုရင်မြင်းရဲ့ဆန္ဒမရဲ့ကိုသူကအားနဲ့ခုံပြီးတော့ဘက်ကိုသူခေါ်သွားမယ်ဒါကတိဋ္ဌထမင်းသားတွေးတဲ့အတွေ့ဆန္ဒမလည်းပဲအဲ့လိုပဲသူတွေးတယ်တကယ်လို့သာဒီတကားအလိုလိုမပွင့်ခတ်ဘူးဆိုရင်ပခုံးပေါ်မှာသူ့ရဲ့သခင်ကိုတင်ပြီးတော့ကျိုင်းကြားမှာမြင်းကိုညှက်ပြီးခုံပါတဲ့မြင်းကလည်းအဲ့ချိန်မှာတွေးတယ်ဗျသူတို့ရဲ့သခင်ဖြစ်ခြင်းတဲ့ဆန္ဒနောက်ဆုံးပြန်တာမျိုးမဖြစ်စေရဘူးဒီဟာကိုငါကြော်ပြီးတော့ရအောင်ခုံမယ်ဆိုတဲ့အတွေးတစ်ချိန်တည်းမှာ3ယောက်တွေးရတူနေတယ်ဒါပေမဲ့နောက်ဆုံးကန်နေဗျာဖះကိုပြရမယ်ကန်ဒါနောက်ဆုံးပဲနောက်ထပ်ပြရမယ်ကန်မရှိတော့ဘူးလေးအသိချင်းနဲ့ကဘာတသိန်းဖြည့်ခဲ့တဲ့ပါရမီကဒီချိန်ကသူနောက်ဆုံးပြရမှာတကားအလိုလိုပွင့်သွားတာတကားပွင့်ထွက်တဲ့ချိန်မှာရောက်လာတာကမာနဗျာမာနကတော့သိမြန်နေဗျကိလေသာမန်ဘဝကိုထိန်းထားလို့လွတ်အောင်မလုံနိုင်ခဲ့ဘူးလွတ်အောင်လုပ်တဲ့ချိန်ဘာလာလဲဆိုတော့ဒေဝဗုဒ္ဓမန်ခေါ်တယ်နတ်သားလာဖြစ်စီရောဘယ်လိုဖြစ်စီလဲဆိုရင်ဒီနေ့ကစာ9ရက်မြောက်နေ့မှာစစ်ကြယတနာဆက်လာလိမ့်မယ်စစ်ကြမင်းဖြစ်မှာသူပြောမှာမဟုတ်တကယ်ကဘယ်တဲ့ပြောထားတာလဲမွေးကလေးကပြောထားတာစစ်ကြမင်းဖြစ်မှာအဲ့ဒီဖြစ်ကငါသိပြီးသားတဲ့တတွေးလောက်ကိုတန်ဖိုးမရှိတဲ့ဘဝကိုငါမမဲမောဘူးတဲ့အဲ့နဲ့တားလို့မရတော့မာနကတေးရတယ်တဲ့ဗျတကယ်လို့သာသူဖះမဖြစ်ခင်အတွင်းကာမရာဂတစ်ချက်လောက်ပေါ်ကြည့်တဲ့တတ်ပါတယ်အဲ့လောက်ထိဒါဆိုရင်ဖះလောင်းဘာမှမပေါ်ဆိုတာတော်တော်သိတာတယ်ကာမရာဂတစ်ချက်ပေါ်နေနဲ့
တက်မှာ6နှစ်တိတိအဲ့ဒီချိန်ကစပြီးတော့မာနကဘုရားလောင်းတော်ကိုလိုက်နေတာတဲ့အဲ့နဲ့ဘုရားလောင်းလည်းပဲသူကြော်ပြီးထွက်လာတဲ့ချိန်မှာနောက်ဆုံးနေနဲ့ကပိလဝတ္ထုနေပြည်တော်ကိုကြည်ကျင်သေးတာတဲ့ကြည်ကျင်သေးဆိုပြန်လှည့်ကြည့်ရမှာ哦အဲ့ဒါနဲ့ကံကြမ္မာကသူ့ကိုပြန်ပြောသလိုပါပဲတဲ့အရှင်မင်းသားနောက်ပြန်လှည့်เสียမလို့အောင်လုပ်ခဲ့တဲ့ကုသိုလ်ကံတွေရှိတဲ့အတွက်နောက်ကိုပြန်လှည့်ကြည့်เสียမလို့ပါဘူးလို့ပြောသလိုပါပဲတဲ့အဲ့ဒီနန်းတော်ကြီးကတဖြည်းဖြည်းနဲ့စက်ဝိုင်းလှည့်တယ်လို့လှည့်ပြီးတော့သူ့ရှိကိုရောက်လာတာတဲ့ဒါလည်းမှန်တာပဲသူလုပ်ခဲ့တဲ့ကုသိုလ်ကံတွေကိုပြန်ကြည့်လိုက်မယ်ဆိုရင်လိုချင်တဲ့စိတ်နဲ့လှည့်ကြည့်ပြီးလုပ်ခဲ့တာတခုမှမရှိဘူးတဲ့ဗျာမုတ်တာစာကြီးအနုဒ္ဒတော်ဖះလောင်းတို့လှူခဲ့တဲ့နေရာမှာထွေးခဲ့တဲ့တတွေးကိုပြန်မကြည့်သလိုပဲတဲ့လောလောကျွတ်ကျွတ်ကိုစော်လော့လှူဒန်းခဲ့တဲ့အတွက်အဲ့ဒီကုသိုလ်ကံကပြန်ပြီးတဲ့နေရာမှာနောက်ထပ်ပြန်ကြည့်စရာမလိုပဲနဲ့ရှေ့ကိုအလိုလိုရောက်လာတယ်တဲ့ဒါကြောင့်ဦးဇင်းတို့ကုသိုလ်လုပ်တဲ့နေရာမှာတတိတော်ထားရတယ်ဗျစွလန်းတက်တဲ့တဏှာမပါစေနဲ့သူစားသည်ဖြစ်စေမစားသည်ဖြစ်စေသုံးသည်ဖြစ်စေမသုံးသည်ဖြစ်စေသုံးလေသလားလို့နောက်ကိုပြန်ကြည့်နေပြီဆိုရင်တော့အဲ့ဒီကုသိုလ်ကံကအာမကောင်းတော့ဘူးဒါဆိုရင်ကိုရှိကိုကံကအလိုလိုရောက်လာမှာမဟုတ်ဘူးတဲ့လှူခဲ့တဲ့အလှူနဲ့ပတ်သက်ပြီးနောက်ကိုပြန်မကြည့်နဲ့တဲ့ဘာနဲ့ပြန်မကြည့်တာလဲတဏှာနဲ့ပြန်မကြည့်နဲ့ဒါပေမဲ့ပညာနဲ့တော့ပြန်သုံးသပ်မတူဘူးပညာနဲ့သုံးသပ်တာပါလေမမြဲတဲ့နေစာသဘောတရားကိုဖြတ်ကျော်ဖို့ဆိုရင်စွန့်သင်တာကိုစွန့်ရတယ်လှုပ်သင်တာကိုလိုရတဲ့ဆိုတဲ့ပညာကိုတော့သုံးတဲ့ဒါပေမဲ့တဏှာနဲ့ပြန်မကြည့်နဲ့တဲ့တဏှာကိုပြန်မကြည့်ရင်တဏှာကကိုနောက်ကိုအလိုလိုလိုက်လာတာဒါအခုလည်းအဲ့လိုပဲဘုရားလောင်းကကြည်ကျင်တဲ့စိတ်လေးပေါ်တဲ့အချိန်မှာမြို့တော်တစ်ခုလုံးနန်းတော်တစ်ခုလုံးရှေ့ကိုအလိုလိုလဲလာတာလေဗျာအဲ့ဒါနဲ့သူနောက်ဆုံးကြီးချင်းပေါ့ကြည်ပြီးတော့သူကဖြတ်ပြီးသွားတာယူဇနာ30ခီးဝေးတဲ့နေရာကိုရောက်သွားတယ်အဲ့မှာအနော်မှာမြေကန်းကိုရောက်တော့ဘုရားလောင်းကဟွဲကန်းသွားကျင်တာကိုအဲ့မှာမြင်းကနေပြီးတော့ခုံးပြီးတော့ဟွဲကိုရောက်ဟိုဘက်ရောက်တဲ့ချိန်မှာဒီအဝတ်စုံနဲ့တော့ငါနဲ့မသိတော့ဘူးယဟန်တို့မြည်တဲ့ဒီလိုအဝတ်ကိုဝါတာမဟုတ်ဘူးလို့တွေးလိုက်တဲ့အချိန်မှာစင်းသင်းပဲပြီးတော့သူမှပါလာတဲ့တန်လေးနဲ့စပင်ကိုဖြတ်ချလိုက်တာညာလဲနဲ့တန်လေးကိုကိုင်းဘယ်လက်နဲ့ဆန်စုကိုဆွဲပြီးတော့ဖြတ်လိုက်တဲ့အခါမှာလက်နဲ့သေးပဲကြံတယ်လို့ပြောတယ်အဲ့ဒါလက်နဲ့သေးဟာရှည်လဲမရှိတော့ဘူးတူလဲမတူတော့ဘူးနောက်ထပ်လဲရိတ်เสียမလိုတော့ဘူးအဲ့ဒါနဲ့ဖះလောင်းကနေပြီးတော့ဒိဋ္ဌာနာပေါ့ဒီစပင်ကိုပြစ်တင်လိုက်တဲ့ချိန်မှာကြသွားခက်မယ်ဆိုရင်ဖះမဖြစ်ဘူးတက်သွားမယ်ဆိုရင်တော့ဖះဖြစ်မယ်ပေါ့ဒိဋ္ဌာန်နဲ့ပြစ်တင်လိုက်တဲ့အခါမှာဒီယူဇနာလောက်ရှိတဲ့ယတနာကလတ်နဲ့လာပြီးခံပေးတာကတရားမင်းအဲ့ဒီမှာသူရဲ့မကိုက်တွေပါပါသွားတာအကုန်လုံးဝေါ်စုံတော့မဟုတ်ဘူးမကိုက်ဆိုတာခြုံတက်တွေဖြစ်မှာပေါ့အဲ့ဒါတွေပါအကုန်လုံးပါသွားတာအဲ့ဒါကိုယူပြီးတော့ဆူလာမဏိစီဒီတဲတယ်အဲ့ဆိုတော့ခေါင်းလည်းဆင်းသင်းဖြစ်နေပြီပစ္စည်းလည်းဘာမှမရှိတော့ဒါမှဝေါ်စုံတော့ကြံသေးတယ်အဲ့ဒီဝေါ်စုံကိုလဲဖို့အတွက်လိုတဲ့အချိန်မှာပြီးမဲ့လို့အဆင်းသင်းပဲဗျာသူရဲ့မိတ်ဆွေဟောင်းဖြစ်ခဲ့ဖို့တဲ့ကတ္တဗဘုရားရှင်လက်ထက်ကဂတိကာရမြမာကသူ့ကိုမြဲနှမ်းကြည့်နေတာတဲ့ငါရဲ့မိတ်ဆွေဟောင်းကြီးဘယ်တော့တောထွက်မလဲပေါ့အခုတောထွက်တဲ့ချိန်မှာသူကဆင်းသင်းပဲဝေါ်စုံကိုလာလို့တယ်ဘာဝေါ်စုံလဲဆိုရင်ယဟန်ဝေါ်စုံပေါ့ဗျာအဲ့ဒီမှာကနတ်တကူကြောင့်ရလာတဲ့ဝေါ်စုံနတ်တကူဆိုတာပါလေပြမာကလှူတဲ့ဝေါ်စုံပေါ့ကြာပန်းမှာပါတဲ့ဝေါ်စုံမဟုတ်ဘူးဒါလေးကိုတော့တတိထားမှာဦးဇင်းတို့တော်မြန်သိနေတာပါလေကြာပန်းမှာပရိခရာ၈ပါးပါလာတယ်မဟုတ်ဘူးတဲ့ကဘာဦးစပေါ်တဲ့အချိန်မှာကြာပန်းပဲပါတာပါတဲ့ဘာပရိခရာမှာမပါဘူးတဲ့ဒါပြမာနေတော့လာလှူတာအဲ့နဲ့အဲ့ဝေါ်စုံကိုသူဝတ်တဲ့ဝေါ်စုံကိုချွတ်လိုက်တဲ့အချိန်မှာအဲ့ဒီဝေါ်စုံကိုယူသွားတယ်ဝေါ်စုံကဒုတ်သားလို့ခေါ်တယ်အဲ့ဒါအကနိဋ္ဌမြမပုံမှာသူကစေတီတဲတယ်အဲ့ဒါကဒုတ်သားစေတီတဲ့အဲ့ဒါနဲ့အားလုံးဆင်းနေဖြစ်သွားတဲ့ချိန်မှာဆန္ဒမတ်ကိုပြန်လှော့တယ်မင်းပြန်တော့ကျွန်တော်မျိုးလည်းပဲရန်ဝမှာမရဘူးမင်းကငါကျမ်းမှာချမ်းသာစွာနဲ့ဘဝကိုဖျက်ဆီးနေကြောင်းမင်းပြန်ပြောရမယ်
ဒါပေမဲ့မင်းတယောက်တည်းလည်းသွားလို့မရဘူးဘာလို့အနော်မမြေကန့်ကိုခုံဖို့အတွက်မြင်းကိုပါခေါ်သွားရမှာမြင်းကတော့မကြည့်ဘူးမသွားချင်ဘူးသူရဲ့သခင်ကိုသူဖြစ်ခြင်းတဲ့ဆန္ဒကရှိနေသေးတဲ့အတွက်လိုက်ရှင်သေးတယ်ဒါပေမဲ့မရတော့ဘူးအကုန်ဆုံးခဲ့တာဝတ်ခဲ့တဲ့ဝစာသုံးတဲ့အသုံးဆောင်သူ့ကိုထောက်ပံ့နေတဲ့ပုဂ္ဂိုလ်အားလုံးကိုသူအတိဖြတ်ခဲ့တာဘာမှမကြံဘူးနှုတ်မတောင်ကမ်းမှာအကုန်ဖြတ်တာအဲ့နဲ့ဆန္ဒမကိုတင်ပြီးတော့မြင်းကဟိုဘက်ခုံးဟိုဘက်ရောက်တော့မြင်းကတေရောတာမန်ကြီးမဲ့ဆိုရင်ဝန်းနေသေးတယ်ဆိုရင်တောကနဲ့သေးတယ်ပေါ့မဟုတ်ဘူးဝန်းနေတာတော့မှန်တယ်ဒါပေမဲ့သူ့ရဲ့စိတ်ထဲမှာပီတိဖြစ်တဲ့စကားတစ်ခွန်းရှိခဲ့တယ်တဲ့အဲ့ဒါကကနကမြင်းကြီးငါ့ကိုနောက်ဆုံးပါရမီဖြည့်ပါအောင်ဆိုတဲ့စကားတကူကငါကြောင့်သူ့ရဲ့သခင်ဟာဖျားဖြစ်တော့မယ်ဆိုတဲ့စိတ်ကသူ့ကိုပီတိဖြစ်စေပြီးတော့သူကတာဝရင်သားမှာကနကနန္တာဖြစ်သွားတယ်သောတာပန်ဖြစ်တယ်ဗျဒီချက်ချင်းတော့မဟုတ်ဘူးပေါ့ကနကနန္တာသောတာပန်ဖြစ်တယ်အဲ့ဒါနဲ့စန္ဒမလည်းပဲဝမ်မန်တနဲ့ပြန်လာပေါ့နန်းတော်တစ်ခုလုံးဆုထွက်သွားတယ်သူတို့ရဲ့အာကိုရသူတို့ရဲ့အားထားရစစ်ကြယေရနာပိုင်ဆိုင်မဲ့မင်းတစ်ပါးဆုံးရှုံးရပြီအဲ့ဒီချိန်မှာဘုရားလောင်းလည်းပဲဆွေမျိုးတွေနဲ့ဝေးရသူရဲ့မွေးရနဲ့ဝေးရဖြစ်တဲ့နေရာကိုဥတည်ပြီးတော့သူကထွက်သွားတယ်အဲ့မှာအနုပိယတရဲ့ဥယျာဉ်မှာ9ရက်သတင်းသုံးပြီးတဲ့နောက်မှာသူသွားရမယ့်လမ်းတိုင်းရှေ့ကိုဆက်သွားခဲ့တယ်ဒါဦးဇင်းတို့နောက်တစ်ပတ်မှာဆက်မှာပေါ့နော်ဒါဆိုဦးဇင်းတို့ဖျားလောင်းဖြတ်တန်းခဲ့တဲ့အခြေအနေကိုဦးဇင်းတို့ပြန်ကြည့်တဲ့အခါမှာသူဒီအိုနာသေကိုတွေးခဲ့တဲ့အတွက်ရလိုက်တဲ့ရလက်ကနံပါတ်1အိုဒါကိုတွေးတဲ့အတွက်ဘာမှန်ရောလဲဆိုရင်အရွယ်နဲ့ပတ်သက်ပြီးတက်တဲ့မှန်ရောတယ်တဲ့ပြီးတော့နာတဲ့ပုဂ္ဂိုလ်တွေ့တဲ့ချိန်မှာကျမ်းမာရေးနဲ့ပတ်သက်ပြီးတက်နေတတ်တဲ့မှန်ကိုလျှော့နိုင်တယ်တဲ့သေတဲ့ပုဂ္ဂိုလ်တွေ့တဲ့အခါမှာဇာတိမှန်မွေးလာတာနဲ့ပတ်သက်ပြီးမှန်ဆိုတာမရှိတော့ဘူးတဲ့အဲ့ဒါကြောင့်သူတို့စင်များအနေနဲ့လည်းပဲနေ့စဉ်တွေ့ကြုံတဲ့ထက်မှာအိုတဲ့ပုဂ္ဂိုလ်တွေနားတဲ့ပုဂ္ဂိုလ်တွေပြီးတော့ကြားတဲ့ချိန်မှာသေတဲ့ပုဂ္ဂိုလ်တွေကြားကောင်းကြားနေပါလိမ့်မယ်အိုနာသေးရဲ့သဘာဝကိုကြားတဲ့ချိန်မှာဇာတိကြောင့်အိုနာသေးဆိုတာဖြစ်ပေါ်တဲ့အတွက်မှန်ဆိုတာမတည့်ပဲနဲ့ကံကိုအကောင်းဆုံးကြိုးစားပြီးလုပ်ကြပါကံကိုလုပ်တဲ့နေရာမှာလည်းပဲနောက်ထပ်ပြန်ကြည့်မိတဲ့ကံမျိုးမဖြစ်စေနဲ့သုံးသပ်ပြီးတော့ရှေးကိုဆက်တဲ့ကံမျိုးပဲဖြစ်ပါစေဒါကြောင့်မို့ကိုလုပ်တဲ့ကုသိုလ်ကကိုရဲ့ဘဝကိုပြောင်းလဲစေနိုင်တယ်ဆိုတော့ကိုသိထားတဲ့ဆိုရင်ကံလည်းသေပြီးတော့ဉာဏ်လည်းရောက်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အစဉ်သင့်ဖြစ်နေပါလိမ့်မယ်ဗုဒ္ဓရဲ့တရားကိုလေးလာလိုက်စားသင်ကြားနေတဲ့သူတော်စင်များအနေနဲ့ဖျားလောင်းတို့ရဲ့သွားရန်လမ်းဖြစ်တဲ့နိက္ခမစွန့်စရာရှိတာကိုစွန့်ပြီးတော့ရအောင်လုပ်ခဲ့သလိုသူတော်ကောင်းများလည်းပဲမတရားဖို့တရားများကိုရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း